ကျွန်တော်တို့ကဘဝသမားတွေပါအခုထိလည်းဘဝသမားတွေပါပဲရုံးကန်နေရတာလေမုတ်ရုပ်တွေကျွန်တော်ပခုံးမထမ်းဘူးလို့ကျွန်တော်ရောင်းမှုတယ်ဒါကကျွန်တော်ရဲ့ဘဝအခုချိန်ထိလည်းဒီလိုပဲရုံးကန်နေရတော့မှာပဲဟုတ်ကဲ့ဈေးရောင်းတဲ့အတက်ပညာကိုဒါဖေဖေတို့မမေတို့ဆီကလက်ပွန်းတတိရခဲ့တဲ့အတွက်ဘာမှတော့မဖြစ်ပါဘူးဈေးရောင်းတာနဲ့ပတ်သက်ပြီးတော့ရှက်တာတွေတိမ်ငယ်တာတွေဘာမှမရှိပါနဲ့ရန်ကုန်မှာကျွန်တော်မိသားစုတွေအားလုံးလေဟိုနေဖို့တော့ဖြစ်နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်တကယ်တော့မွေးနေ့မှာမမေတို့စီယူပေါ့နော်မမေတို့ကစိတ်ညစ်နေတာပေါ့ညီလေးကအိမ်ပေါ်ကဆင်းလာလို့ညီလေးကအိမ်ပေါ်ကဆင်းလာတဲ့အတွက်သူစိတ်ညစ်နေတဲ့အချိန်မှာညီလေးကိုကျွန်တော်ကားနဲ့ပြန်လွှတ်လိုက်ပြီလို့ပြောလိုက်တယ်အမိုင်းကကျွန်တော်မှာပါတယ်အဲ့ကားပေါ်မှာအဲ့ကားလေးနဲ့ကျွန်တော်ပြန်လွှတ်လိုက်ပြီအဲ့နေကျွန်တော်မွေးနေ့စတော့ရန်ကုန်မှာပဲကျွန်တော်ဘာညာလုံးလို့ပြီးမှရောက်သွားတော့ပျော်သွားတော့ပဲမိပါတယ်ဆိုတော့လေမွေးနေ့ကျွန်တော်မွေးနေ့လည်းဖြစ်ပြီးတော့သူ့သားငယ်အိမ်ဘွားဆင်းတော်လို့စိတ်ညစ်နေတဲ့အချိန်မှာသားကြီးဖြစ်တဲ့ကျွန်တော်ပါပြန်ပါလာတော့အဲဒီလိုမျိုးလေးပီတိရသေးခြင်းလို့အဲ surprise ပေါ့အဲ surprise လုပ်ပြီးတယ်ဆိုတော့ဒါပါပဲကျွန်တော်ထွေထူးထူးအဲ့လိုမျိုးအရင်တော့လို့ဟွာကြီးတရားကြီးတွေတော့ဝယ်မပြည့်ဘူးလာစင်ရတော့ကျွန်တော်ငွေထောက်ပံ့နေတယ်ပြီးတော့တက်ပို့ပြီးတော့ထောက်ပံ့နိုင်အောင်လို့ကြိုးစားနေတယ်ဟုတ်ကဲ့ဖေဖေကဟာတာကြီးလေဘာမှမပြောတာသူကြောင်ကြည့်နေသူဟိုးဟိုးလားဆိုတဲ့ပုံစံနဲ့ကြောင်ကြည့်နေတာအဲ့လိုမမေကလည်းအဲ့လိုပျော်ဘူးတော့ဖန်နာကျွန်တော်တို့မိသားစုကအရင်အဲ့လိုချစ်ဖို့ကောင်းပါတယ်ကျွန်တော်တို့ပျော်ပျော်နေတတ်တဲ့မိသားစုဆိုတော့ဟုတ်မမေကသွားကျင်တာမမေကအဲ့လိုမရောက်ဘူးမမေကလည်းမရောက်ဘူးကျွန်တော်လည်းမရောက်ဘူးပါဘူးမမေမရောက်ဘူးဆိုတော့ကျွန်တော်ကရန်ကကားငါကားလာပါတော့အပြက်ငါလာဆိုတော့အဲကားလေးနဲ့ပဲကဲသွားကြမယ်ဆိုလိုက်ပို့ပြီးလိုက်တယ်ပျော်သွားတာပေါ့ဟောတော့သူ့သားကိုတိတယ်ဆိုမလို့ပျော်နေတာအာမိပါဆိုတော့အဲလိုဟိုကကျွန်တော်တို့ကဘဝသမားတွေပါအခုထိလည်းဘဝသမားတွေပါပဲရုန်းကန်နေရတာပဲအဓိကတော့ကျွန်တော်အဲလိုရေးထားတဲ့စာလေးကမမေပြောမှုတဲ့စကားလေးပေါ့နော်မမေကခဏခဏပြောမှုတယ်တာကြီးမမေဘဝကိုတစ်ကပြန်စကြတာပေါ့ဆိုတော့အလုပ်တစ်ခုပြည့်စည်သွားတဲ့အခါမှာတစ်ကပြန်စပြီးတော့လုံလောက်ရတဲ့အချိန်တွေအများကြီးရှိပါတယ်။အခုထိလည်းဒါကျွန်တော်တစ်ကစပြီးအလုပ်တွေလုပ်နေတာပါပဲ။ဘေးကျော်မရောက်တော့ဆိုပေမဲ့အခုဒါပြန်ရောက်နေဒါပေမဲ့ဒါလည်းတစ်ကပြန်ပြီးတော့စတာပါပဲ။ဆိုတော့ငငယ်တော့ကအဲ့လိုအလုပ်တွေပေါ့နော်။ကိုကဖေဖေတို့ကမြေပဲကိုလုပ်ငန်းလုပ်တာ။ရောင်းရတယ်။တစ်ချက်လေးမှားလိုက်တော့အဲ့တော့ကရောင်းရပါမယ်။ဟိုဒီဇယ်8ကလေမြေပဲတွေထည့်ထားတယ်ဒီဇယ်8ဒီဇယ်8ကအဲ့ထဲကိုမြေပဲတွေထည့်ထားတာပေါ့ထည့်တာဖေဖေကပြည့်ရမှာနှမျောလို့ဆိုပြီးတော့အဲ့ဒီမှာကျွန်တော်နောင်တာအချီတမိသားစုလုံးရတာစေနာအကျိုးပေးပဲလေတွန်ပြည့်ရမှာဆိုတော့အဲ့လိုအများကြီးတဲမှာလို့စီဘူးတဘူးပဲရောပြီးကြော်တာနော်မရောအနှံ့ဆွဲရောနှံ့ဆွဲရောတော့အရန်အောင်မြင်တဲ့လုပ်ငန်းတစ်ခုကအော်တိုထိုးရက်သွားတယ်ကြည့်မှာပေါ့အဲဒါမြေပဲဘုံလုပ်ငန်းပေါ့နော်ငွေချင်သေးဆိုတဲ့တစ်သိလေးနဲ့အဲ့တော့အဲ့ချိန်မှာမိသားစုတွေအားလုံးတက်ကပြန်စားရတယ်နောင်သားတွေလည်းအမအတို့အမမှန်တည်တယ်ဖေဖေတို့မမေတို့ကဩငါတို့ဒါငါတို့မှားတာပဲငါတို့စေနာအကျိုးပေးကဲဟုတ်ပြီငါတို့ဘဝကိုတက်ကပြန်စားရမယ်ဆိုပြီးတော့အဲအဲ့လိုပေါ့နော်ကျွန်တော်လည်းထီရောင်းခဲ့ရတယ်ထီကျွန်တော်တနစ်နဲ့6လကျွန်တော်ကတွန်းလဲလေးနဲ့ရောင်းတယ်ဖေဖေလည်းရောင်းတယ်ပေါ့နော်ထီရောင်းခဲ့တယ်တော့ကျွန်တော်အယုတ်ကတ်တွေရောင်းမှုတယ်ယုတ်ကတ်ဆိုတာလေးမုတ်ယုတ်တွေကျွန်တော်ပခုံးမော်ထမ်းပြီးတော့ကျွန်တော်ရောင်းမှုတယ်ဒါကကျွန်တော်ရဲ့ဘဝအခုအချိန်ထိလဲဒီလိုပဲရုန်းကန်နေရတော့မှာပဲဟုတ်ကဲ့အဲ့ရောအခုအတက်ပဲရွယ်တော့မှာရောင်းခဲ့ရရှိရောင်းတာဆိုယုတ်တွေတနော်ဟွာတော့ရှိမယ်72 73 74ပေါ့အဲ့အဲ့ဝင်းကျင်လောက်ပေါ့72 73 74အမေငယ်သေးတယ်ဟုတ်ကဲ့အဓိကတော့ဟိုပါပေါ့ကျွန်တော်အဲ့ဒီတော့ဆိုကျွန်တော်အပေါင်းအသင်းတွေတငယ်ချင်းကျွန်တော်ကိုဒန်ပေါ့နော်ကိုဒန်တငယ်ချင်းတွေအိမ်ရှိတယ်ကျွန်တော်အရင်တော့တငယ်စိတ်နဲ့ကျွန်တော်မသွားရဲခဲ့ဘူးပေါ့ဒါပေမဲ့လည်းကျွန်တော်နောက်ပိုင်းကျတော့ငါခိုးစားရမှာမဟုတ်တာအလုံးလုံးနေတာပဲဆိုတော့ကျွန်တော်သွားဖြစ်တယ်ပေါ့နော်ဘာမှဖြစ်ပုံမှန်တိုင်းမကိုရောင်းနေကြတိုင်းမဒီလန်းဆိုငါရောင်းရမှာအရင်တော့ဆိုဒီလန်းရောင်းရမှာမသိတယ်တငယ်ချင်းရှိနေကိုကမသွားရဲဘူးပြီးမှမထူးအောင်ကရောင်းတယ်ဒါမျိုးလေးပေါ့နော်လုံးရတယ်ပြီးတော့ခုလိုမျိုး
အခုလိုမျိုးနည်းနည်းလေးအလုပ်တွေပို့ပြီးတော့အဆင်ပြေတဲ့အတွက်ကျွန်တော်ကလေအရင်ကတည်းကလက်ဖက်ရည်တိုင်ထိုင်ရင်ပြီပဲဘာတိုင်ထိုင်ရင်ပြီကျွန်တော်ပဲရှင်းနေတာဒါပေမဲ့ကိုယ်မှမပြည့်စုံဘူးကိုမျက်နှာငယ်တကယ်ချင်းနဲ့အေးငါရှင်းမယ်နော်ငါရှင်းလိုက်မယ်ဆိုကိုကဒါလည်းမတိကြောင်ဆောင်မိတိုင်းမတိကြောင်ဆောင်ရင်လို့မဟုတ်ဘူးကိုယ်မှရှင်းစရာပတ်စံမရှိလို့အခုကြတော့ကျွန်တော်အလုပ်ကြိုးစားတယ်ကျွန်တော်တက်နိုင်တယ်တော့ကျွန်တော်တကယ်ချင်းနေနေပဲဖြစ်ဖြစ်မိတ်ဆွေနေဖြစ်ဖြစ်ဘယ်သူနဲ့ဘယ်သွားသွားကျွန်တော်ရှင်းနိုင်အောင်ကြိုးစားတယ်အတိကကိုကလည်းဒါအလုပ်ကြိုးစားလို့ရလာတယ်ရလက်ပေါ်ကကိုလုပ်ပေးနိုင်တာတခုပဲဟုတ်ကဲ့ဟိုတချို့ကြတော့လည်းပြောကြပါအဲ့လိုအာဈေးတည်းကြီးပေါ့နော်အပရိတည်းကြီးကျွန်တော်အတွင်းအာပရိတည်းကြီးအဲ့ဒီကလည်းနောက်တယ်ပေါ့နော်ကျွန်တော်ကတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဈေးရောင်းရတယ်ကျွန်တော်ပြောတယ်ကျွန်တော်ဈေးတည်းပဲကျွန်တော်ပြောရင်မိဘတွေလည်းဈေးတည်းပဲပေါ့နော်ဈေးရောင်းကြတယ်ကျွန်တော်လည်းဈေးတည်းပဲဈေးရောင်းကြတယ်တမာစီကအလုပ်လုပ်တာတော့ဘာမှရှက်စရာမရှိပါဘူးကျွန်တော်လုပ်ခဲ့ဘူးပါတယ်အစုံလုပ်ခဲ့ဘူးတယ်ဈေးရောင်းတဲ့အတက်ပညာကိုဒါဖေဖေတို့မမေတို့ဆီကလက်ပွန်းတတိရခဲ့တဲ့အတွက်ဘာမှတော့မဖြစ်ပါဘူးဈေးရောင်းတာနဲ့ပတ်သက်ပြီးတော့ရှက်တာတွေတိမ်ငယ်တာတွေဘာမှမရှိပါနဲ့လေးယောက်ကျွန်တော် 3အဲကျွန်တော်ရန်ကုန်မှာရှိတယ်ပြီးတော့မမရန်ကုန်မှာရှိတယ်မမတော့ဟိုဘက်တောင်ကလာဘက်မှာပေါ့ဟုတ်ကဲ့ရှိတော့ရှိတယ်ဒါပေမဲ့အရင်မရှိဘူးဘာကြောင့်လဲဆိုတော့ကျွန်တော်ကဟိုခဏခဏပြောဘူးလေကျွန်တော်တို့မဖြစ်နိုင်တာကြီးကိုရိုင်းမမှန်ကျွန်တော်လေကားတော့တစင်ချင်းစီတက်သွားမယ်ကျွန်တော်တို့ရားတဲ့အချိန်မှာရားတလို့လေးပတ်ဆုမယ်အရင်လဲခြွေတာပြီးတော့ကျွန်တော်တို့မစားမတော့လည်းမနေဘူးအရင်တနင်္လာစားတဲ့လောက်စားတယ်သုံးတဲ့လောက်သုံးတယ်ဆုတဲ့လောက်ဆုတယ်အဲ့ဒီကရလာတဲ့အကျိုးမြတ်ကြမှာဖေဖေတည်းမမေးနဲ့ဘူးရန်ကုန်အဲ့လိုပေါ့နော်လာနေတော့ဘယ်လိုဘယ်လိုအလုပ်လေးအတူတူထက်လောက်ကြမယ်ဒါကတော့ခဏခဏပြောပြပါတယ်အဲ့အဲ့လိုမျိုးကိုလုံးနိုင်တဲ့အခြေအနေတစ်ခုရောက်မှအိမ်တို့တခြားပေါ့နော်ခြားခြားသောဟိုကားတို့ဘားတို့ဝယ်ဖို့ဒီကျွန်တော်တို့ကြိုးစားမယ်ပေါ့ကျန်တာကတော့မဖြစ်နိုင်တာကြီးကိုရိုင်းတွေးထားရဲ့စိတ်ပင်မန်ရှိတော့ရှိတယ်ရှိတော့ရှိတယ်ဒါပေမဲ့တို့ကလည်းအဲ့လိုထိုင်ကြမှာလာကြတာတို့ကကျွန်တော်ဒီမှာအထိုင်ကြပြီးတော့ဒီမှာတခြားတို့လည်းအလုပ်တစ်ခုတော်လည်းအလုံးမလုံးကမနေနိုင်ဘူးတို့တွေကလည်းအဲ့လိုဖေဖေတို့မမေတို့ကလုံလေးလုံးနေမှာကြမ်းမာတာအလုံးမလုံးရရင်ဘောကနားသလိုဒီကနားသလိုအဲ့လိုဖြစ်တယ်လို့တို့ဖေဖေတို့မမေတို့ကိုအလုပ်လေးတစ်ခုလေးကိုတည်ပေးနိုင်ပြီဆိုမှတို့ကလည်းလာနေမှာပေါ့အဲ့လိုရန်ကုန်မှာကျွန်တော်မိသားစုတွေအားလုံးလေဟိုနေဖို့တော့ဖြစ်နိုင်အောင်ကျွန်တော်ကြိုးစားနေပါတယ်။ဘာကြောင့်လဲဆိုတော့နောက်ပိုင်းကတိတ်မလွယ်ဘူးဗျ။မလွယ်ဘူးဆိုတာမိသားစုတစုတစည်းတည်းပြန်ဖြစ်ဖို့ကမလွယ်ဖေဖေနဲ့မမေနဲ့မှအဲ့စိတ်ကြီးဝင်နေတာပေါ့နော်။သူတို့အကုန်လုံးကအိမ်တော်တီးတီးကြသွားခဲ့။သူတို့နှစ်ယောက်တည်းကြံခဲ့မှာပေါ့နော်။သူတို့ကအရန်ချစ်တတ်တဲ့ဖေဖေနဲ့မမေနဲ့အဲ့လိုပေါ့အရန်ချစ်တတ်တယ်ဆိုတာတခုဆိုစိတ်ခံစားလွယ်တယ်။ထက်ခနဲ့ဆိုဖေဖေကဘာမှမစားတော့ဘူး။အာကလေးလိုပဲဘာမှမစားတော့ဘူးအဲလေမကောင်းရင်လိုပါလိုလိုဖြစ်တယ်မမေကတော့နည်းနည်းပို့ပြီးတော့အသေးမာတယ်ပေါ့ဒါပေမဲ့တာသမီးနဲ့ပတ်သက်လာရင်အသေးမာပြီမဲ့လေညက်ရအလိုလိုကြက်တယ်ပေါ့ညက်ရလိုပဲတယ်ပေါ့အားရမလို့မိဘတွေကိုစိတ်ချမ်းသာအောင်သူတို့ဖြစ်စေခြင်းနဲ့ဆန္ဒအတိုင်းရန်ကုန်မှာတော့ကျွန်တော်အဲ့လိုခေါ်ထားဖို့စီစဉ်နေတယ်ပေါ့ဗျာစူးစမ်းနေတယ်ပေါ့ဟုတ်ကဲ့